ကိုဗစ်-19ကာယောဂါပိုးကိုကာကွယ်ဖို့ကမ္ဘာအနှံ့ခီးသွားလုပ်ငန်းတွေပိတ်ထားခဲ့ရတာမှာအခုဒေတာတချို့မှာတော့လုပ်ငန်းတွေတပြေးပြေးချင်းပြန်စတင်လည်ပတ်နေပါပြီ။ကော့စတာရီကာနိုင်ငံမှာလည်းမြို့သားတဘာဝဥယျာဉ်ကိုတာဝန်ရှိသူတွေပြန်ဖွင့်ပေးလိုက်တာကြောင့်အခုလိုနွေရာသီကြောက်တိုင်းကော့စတာရီကာရဲ့ကန်ဆက်ကိုရောက်လာကြတဲ့ဝေလံငါးတွေနဲ့တောက်ပေါက်ကလေးတွေကိုကြီးနိုင်နေကြပြီဖြ
ကိုဗစ် -19 ကပ်ရောဂါပိုးကိုကာကွယ်ဖို့ပိတ်ထားခဲ့တဲ့ကိုစတာရီကာရဲ့အမျိုးသားဥယျာဉ်ကိုအာဏာပိုင်တွေပြန်ဖွင့်ပေးလိုက်ပါပြီ။ဒါကြောင့်အခုလိုနေရာသီးရောက်တိုင်းကိုစတာရီကာရဲ့ကန့်စက်ကိုရောက်လာကြတဲ့ဝေးလာငါးတွေနဲ့သားပေါက်ကလေးတွေကိုစောင့်ကြည့်နိုင်တဲ့အန်နိုအာခီးသွွားလုပ်ငန်းအကြောင်းကိုပြောပြပေးပါမယ်။ကျွန်မခွာညိုပါရှင်။ဒီချိန်ဟာပစိဖိတ်ကမ်းခြေကိုရောက်လာလေ့ရှိတဲ့ဝေးလာငါးတွေကိုစောင့်ကြည့်ဖို့အကောင်းဆုံးပါ။ပစိဖိတ်သမုဒ္ဒရာမြောက်ပိုင်းကဝေလာငါးတွေဟာဒီဇင်ဘာဆောင်းရာသီကနေနှွေဦးရာသီအထိ6လကြာအောင်အနှွေးတက်ရဖို့တောင်ဘက်ကိုကူးလာကြပါတယ်။ဩဂတ်စ်ကနေဆောင်းဦးရာသီမှာတော့တောင်ပိုင်းကဝေလာငါးတွေကတောင်ဝင်ရိုးစွန်းကအေးတံကလွတ်ဖို့အန်တာတစ်ကကနေမြောက်ဘက်ကိုပြောင်းရွှေ့ကြပါတယ်။အဲ့ဒီငါးအုပ်စုနှစ်မျိုးလုံးဟာကိုစတာရီကာကမ်းခြေမှာလာပြီးတော့စုမိကြပါတယ်။ဒါဆိုရင်ကမ္ဘာနုတိုက်သရဝါတွေပြောင်းရွှေ့သွားလာကြတဲ့အရှေ့လျားဆုံးခီးတွေတဲကတစ်ခုအဖြစ်လဲယူဆကြတာပါ။ရေနွေးနွေးဟာငါးသားပေါက်တွေပိုးပြီးမြန်မြန်ကြီးထွားလာစေဖို့အထောက်အကူဖြစ်စေပြီးသားစားငါးတွေရဲ့အန်တီအယ်လဲညော့နေစေတာကြောင့်အခုလိုဝေလငါးတွေပြောင်းရွှေ့သွားလာနေကြတာလို့ရေသရဝါရေးရာကျွမ်းကျင်သူတွေကယူဆကြပါတယ်။အခုမာရီနိုင်ဘယ်လီနာအမျိုးသားဥယျာဉ်ကိုပြန်ဖွင့်ပေးလိုက်ပြီဖြစ်လို့ကမ္ဘာလှည့်ခရီးသွားတွေလည်းကမ္ဘာအကြီးဆုံးနှုတ်တိုက်သရဝါတွေကတစ်မျိုးဖြစ်တဲ့ဝေလငါးတွေကိုလာကြည့်လို့ရပါပြီ။ကိုစတာရီကာဟာဒီလိုပြောင်းရွှေ့သွားလာတတ်ကြတဲ့ဝေလငါးတွေကိုတကူးတကစောင့်ကြည့်ဖို့အကောင်းဆုံးနေရာတစ်ခုလို့ခရီးသွားလုပ်ငန်းတာဝန်ရှိသူတွေကပြောကြပါတယ်။အရင်တုန်းကစီးပွားဖြစ်ဖန်ဆီးတာတွေကြောင့်မျိုးတုံးလူနီဖြစ်ခဲ့ပေမဲ့အခုတော့ဝေလငါးတွေဟာကမ္ဘာတဝန်ပြန်ပြီးတော့တိုးပွားလာနေတယ်။ Gracias a gracias a las condiciones que nos brinda el océano aquí en toda la costa pacífica tenemos condiciones óptimas, ¿verdad? En este caso sería la temperatura. ဝေလငါးတွေအတွက် Pacific ကမ်းရိုးတန်းတစ်လျှောက်မှာ Costa Rica ကမ်းခြေရေပြင်အနည်းကအဆင်ပြေဆုံးဖြစ်နေပြီးတော့သားပေါက်လေးတွေခက်မြန်မြန်ဖွံ့ဖြိုးကြီးထွားလာစီတာကဒီဝေလငါးတွေကမ်းခြေကိုရောက်လာတဲ့အကြောင်းတွေကတစ်ခုဖြစ်ပါလိမ့်မယ်။ဝေလငါးမတွေကဒီမှာလာပြီးတော့ကိုယ်ဝန်ဆောင်ကြပါတယ်။ဒီကာလအတွင်းမှာမိခင်ဝေလငါးတွေဟာဒီနေရာမှာနေပြီးတော့သူ့ရဲ့ခရီးတွေကိုအစာရှာကျွေးတဲ့ထိန်းချောင်းနဲ့ပြီးတော့မှသူ့ရဲ့မူလနေထိုင်တဲ့နေရာအနတိကတိုက်ကိုပြန်ကြပါတယ်။ကဘာလက်ခရီးတဲ့တယောက်ဖြစ်တဲ့ရှောင်ဆိုလီရာကလည်းအခုလိုပြောပါတယ်။ Estuvo muy bonito, estuvimos como 3 horas viendo ballenas, vimos ဝေလငါးတွေကို3နာရီလောက်ထိုင်ကြည့်လိုက်ရတာတော်တော်စိတ်ကြည်နှုဖို့ကောင်းပါတယ်။ငါးပေါက်လေးတွေနဲ့ဝေလငါးလေးကောင်ကိုမြင်ရပါတယ်။အဲလမ်းညုံကလည်းအပြည့်စုံရှင်းပြပေးနိုင်ပါတယ်။ဝေလာငါးတွေကိုမြင်တွေ့ကြရလို့ကျွန်တော်တို့မျှော်မှန်းထားတဲ့စိတ်ဆန္ဒပြေဝခဲ့တယ်လို့ပြောနိုင်ပါတယ်။ကိုစတာရီကာရဲ့အနောက်တောင်ဘက်ယူပီတာအရက်ကအလုသမာအများစုဟာနိုင်ငံခရီးသွားလုပ်ငန်းတွေမှာအလုလုနေကြတာပါ။ကာယောဂဘေးကြောင့်ပိတ်ထားတဲ့လုပ်ငန်းတွေပြန်ဖွင့်ပေးလိုက်တာဟာသူတို့အတွက်တော့အလွန်စိတ်သက်သာရာရသွားစေပါတယ်။ Las ballenas jorobadas siguen llegando. Entonces,ဒီဝေလာငါးချီတဲ့ရာသီတွေဟာဒေသခံတွေအားလုံးအတွက်တစ်နှစ်လုံးစာအဓိကဝင်ငွေရတဲ့လုပ်ငန်းဖြစ်လို့ခီးတဲ့တွေကိုမြမြလောက်အောင်ခွင့်ပြုဖို့မျှော်လင့်ပေမဲ့ငါးတွေကိုအနောက်ရှာမပေးကြဘူးလို့မျှော်လင့်ပါတယ်။ကော့စတာရီကာပြည်သူတွေရောနိုင်ငံသားတွေပါဝေလာငါးတွေကိုလာကြည့်ကြည့်ကြပါတယ်။ဩဂတ်စ်နဲ့စက်တင်ဘာလကြားထဲမှာတော့ဝေလာငါးတွေကိုကြီးနိုင်တယ်ဆိုတာသေချာပြောနိုင်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကြောင့်ပိတ်ဆို့မှုတွေပြန်ဖွင့်ပြီးတဲ့နောက်ဒီကမ်းခြေကနေကမ္ဘာလှည့်ခရီးသည်တွေကိုကြိုဆိုနေသလိုဝေလာငါးတွေကလည်းတောင်ပိုင်းအရက်စီခရီးရှည်မထွက်ကြခင်အော်တိုဘာလအထိဒီနေရာမှာဆက်ပြီးရှိနေကြအောင်ပါရှင်ကျွန်မခွာညိုပါ